ပရိသတ်များအားလုံးကိုကျမတို့ချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရရှင်ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းအကြောင်းအရာတွေကတော့ထီလင်းမှာစစ်တပ်စစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်မှုစစ်သားငါးဦးသေဆုံးဆိုတဲ့သတင်းအကြောင်းအရာတွေအတူယနေ့ခင်သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မကွေးတိုင်းထီလင်းမြို့နယ်တရခါကျေးရွာအရှေ့တောင်ဘက်ဒီချောင်းအနီးမှာဂျမ်ဖတ
อ้ายอดีตอาจารย์เนี่ยทว่าล่าเรื่องพัฒนาเสร็จแล้วก็การก่อขึ้นในยุคสังคมสังคมวัยอ่อนที่เล่นจะเพื่อเต็มเพียงทารีไม่เนี่ยพอเข้าใจใครเขียวต้องใจสุดท้ายพอเข้าไปจำพัฒนาเอาเด็กสังคมเสียอุจจาระยาชีบีที่เลี้ยงโยกะพอการที่เนี่ยลายเต็มสองตัวจังตียาวารี จนเราก็ได้ไม่ต้องมีทางไล่เดินเอาไปตัวอันนี้จะก็คุยกันชุลัยจ้าบ่ตัวก็ไม่ตัวเองใช่ไหมพี่สิเมจารีเราจะก็ได้จับตัวไม่เชื่อเชื่อปากไว้อังสวีนับแต่เสียงเราทาร่าไม่กวยตัวเองไม่กวยพี่เอเชนจันเนี่ยก็เพื่อการกงลงเปรียกวิปีนียูเรคาพิมาเราทาร่าได้ไม่เวทจูระแต่ยายเนี่ยเทตงเนี่ยปากไว้ตัวเราไว้อ่ะเอที่เล่นแทงก็ตะเคียนโซก็สวารีไม่กวยพี่น้องเตะสองตัวเองจำเพื่อเสตารีเนี่ยได้ยายาชิตุเรโก ที่เลี้ยงโยนในไม้ขัดกวาดเวรตระคาเจียวอธิเตสังก์ตระคาเจียวโกที่เลี้ยงโยปอกะพอกาดซีเนลายเอาเตสังตัวเจ้าเย็นจำเพื่อเสจ้ามาช่วยอังตาเจียวชีตสักคำบัตรสลัดทว่าควาตัวบีและชีมาช่วยอังตาเจียวเนี่ยเจ้าไม่เคยชีเรนียามายาวชีนี่เจ้าโกเลตียาวารี นอกจากนี้ในวันนี้พากันสิเกี่ยงโยชงสิ่งสิ่งเดียวเองเอาสิ่งนี้ใจใครก็เช่นที่ในพากันมีสัญญาอย่างกว่ามาชีเร่ก็เช่นรอดเลยเพื่อเกี่ยงโยใจในยองโกสิ่งสิ่งเดียวส่วนนั้นเสียงยาวัยเองเอาสิ่งนี้ใจใครเขียวที่ใครเตะสมุชิเกจังก็เช่นที่ตาแข็งเตรียมยิ่งชุบยาวารีอะไรใจใครหมดจวนเตะสองตัวต้องอุชิบีได้ยาตัวคนอุชามันเอชิจังก็เช่นที่ตาแข็งเวสวารีอะไรเตะสองที่ใครตัวเรียมมาเกี่ยงโยเวนจามีปามปาสงสารนี้เสพเจ้าตัวก็ยาวารี จากเพียงอริยโยมาเกี่ยงโยกับพันธุ์สีทาตัวเรนนี่อันนี้เป็นเช่นกับยาตาริโกสิ่งสิ่งที่พันธุ์สีตัวจังก็เช่นเดียวกับเชื้อสายเทรนทานาเรกับพบยาทาวารีสิ่งสิ่งที่หากยังโยงโกมีโชพิสิเคเรลุสวารีท่านเป็นพัตบีกยังโยเทรนเนียนใจท่านาท้าวิงกับบุมุจิโนบุทันสัตว์ท้าเสพชีบีสัตว์มีอาชีพเทวบุ สอนให้มาพิจารณาผู้บังคับใจใครมุ่งจ้องสิ่งสิ่งใดยินดังก็สังอาอุทธรณ์เนติมาคุยใจสมโยนในบ้านสิ่งสิ่งใดยินดังก็มันยังใบไม้สวยใจใครเขียวสิ่งสิ่งใดก็เตะสองที่ใครชี้เกจ้องสมโยนในพิจารณาคุยใจพิจารณาเรนนี่จะเด็ดที่ตาแข็งเปียววารีมาเข้ากูการในสมโยนในเจ้าทูโกอุติลาเรสยินดังก็อันยายวันเนตพิจารณาจะใจใครเขียวหรือที่ตาแข็งก็สวารีสิ่งสิ่งใดที่หาไม่กวนใจวิญญาณลาลุที่ใครเตะสมยาพิจารณาเขียวจ้องที่ตาแข็งด้วยสวารี รู้ว่ากูสิจะกัดละอัดเวงสังอาเจนทำเนี่ยมีโชคสกายได้สกายมีเนี่ยประตูเจียวกูสิ่งสิ่งเดียดละอัดเวงสังอาเจนทำเนี่ยมีโชคพิจารณาเขียบีจะเนี่ยที่ประตูเรียกว่ามาพิมพ์มวยนายเตะบุลุกเดต้าแข่งเวสวารี ประตูเจียวก็เดต้าแข่งประตูทางชีทว่าเพียงแต่ชาวเนียบีสาวเนี่ยจะเป็นว่าสาวตัวขาเคเรียนสายเนียบารีแสดงในผิวสีเวลล์เนี่ยใจใจใครขยันสกายได้ยารมโยเนกังเวทเวียนว่ามาส่วนล้านเสียงเนี่ยในบ้านก็สกังสีจะเนี่ยผิวเรียสีเวลล์เนี่ยเช่นโดนด้วยเนี่ยปงชาใจใครเคลียร์มาเสียเอาสูตรที่ใครเตะสมุชิจังเดินจ้าฟูสอัลบีดีฟอพเวสวารีสีเวลล์เนี่ยสาวเนี่ยกระโจนทวีปอดโรเนี่ยบงดีสเลลล์เจ้าชาใจใครเคบีสาวด้วยก็เสียตาผิวเรียปาวิงเกนสาวเน
ဒေါ်လာကိုတောင်းတောင်းနေရာကျန်တဲ့ရွှေတစ်ချပ်သားကိုသုံးဆနှစ်သိန်းအထိမြင့်တက်လာပါရီ လရှိမှာငွေလဲကောင်တာတွေကဒေါ်လာ၄ကိုမဖွင့်ရတဲ့လို့ရွှေဆိုင်တွေကလည်းခောက်ရွှေ၄ကိုပိတ်ထားပါရီဒေါ်လာကိုတောင်းတောင်းနေရာကျန်အထိ၄ပေါက်ခဲ့ပြီးဒေါ်လာကိုတောင်းတောင်းတရာ၅၀ကျပ်နဲ့အများဆုံးရှောင်းဝယ်ဖြစ်နေတယ်လို့ငွေလဲလုံခံရှင်တွေထံကသိရပါရီရွှေကတော့ယနေ့ပေါက်စီမှာ၃၃သိန်း၉တောင်းကျပ်အထိရှိပါရီဖြာပုံအနီးပင်လယ်ပြင်မှာငလင်တွေမကြာခဏလို့ Register scale 4.4 zone 22 minute ma register scale 4.42 minute ma le ne digne zone 22 minute ma march 22 minute ma le mana chaw na 56 minute ma register scale 4.42 minute ma ko sin ne lou khe ra lo american bumi le la yi thana USGC thadin thau tha ba ri
ကလေးတွေမကြာခဏလုံနေရကြောင့်စိုးရင်နေရတယ်လို့ဖြားပုံမျိုးကနေဆိုပါတယ်။ကြောက်ကြည့်မျိုးနယ်မှာစစ်တပ်နဲ့ကရန်နယ်ပီဒီအက်ဖ်ပူပေါင်းတပ်ကင်လှည့်ရင်ထိတိုက်တွေ့တိုက်ပွဲဖြစ်ကြောက်ကြည့်မျိုးနယ်မှာစုံ20ရမနက်ကစစ်ကောင်စီတပ်နဲ့ကရန်နယ်ပီဒီအက်ဖ်ပူပေါင်းတပ်တွေကင်လှည့်ချိန်ထိတိုက်တွေ့ပြီးတိုက်ပွဲဖြစ်ပွားခဲ့ရာမှာစစ်ကောင်စီတပ်ကဆက်ရှိဦးသေးဆုံ
ပြည်သူတွေကိုအမေရိကန်ကြံခပိတ်ဆိုခြင်းပေါ်ဒေါ်လာအင်အားစုတွေကြိုးဆို စီအောင်စုထင်းချုပ်ထားတဲ့နိုင်ငံပိုင်ပိုင်နှစ်ခုကိုအမေရိကန်အစိုးရကပိတ်ဆို့ရေးရုံချင်းအပေါ်ထောက်ခံကြိုးဆိုလိုက်ပြီးစစ်ကောင်စီအတွက်ဒေါ်လာအဓိကရှာဖွေပေးနေတဲ့မြန်မာနိုင်ငံရဲ့တဘာဝကြောင့်ငွေလုံခြုံရေးအရေးယူဖို့ຫນွေဦးတော်လိုင်းအင်အားစုတွေဖြစ်တဲ့အထွေထွေသပိတ်ပေါင်းဆက်ညှိနှိုင်းအင်အားစုကြီးအစီဘီကမ္ဘာလုံးဆိုင်ရာမြန်မာຫນွေဦးတော်လိုင်းရဲ့ကြီးရမတ်စာနဲ့တ
ဆိုလာငါရကဒီနေ့အထိဖရိုဆိုမျိုးနဲ့အနောက်ချမ်းကရွာတရွာကိုတိုက်ပွဲမရှိဘဲစစ်ကောင်စီတပ်စွန်လာ၂၁ရက်ညစနေဝင်ချိန်မှလေးချောင်းကပုံကျဲတိုက်ခိုက်ခဲ့ပါသည်စစ်စုပေါင်းအင်း၆လုံးလောက်ပျက်စီးသွားတဲ့ကိုညမအင်း၃လုံးလုံးပျက်စီးတာလူတွေကဖျားသခင်ကယ်တယ်လို့ဖရိုဆိုဒေတာခန့်တအူပြောပါသည် မုံပြင်းရဲ့ရေမျိုးနဲ့၆၁၀ကောင်စီတပ်ကိုရေဘလူအဖွဲ့ကဒီကနေ့ဝင်ရောက်တိုက်ခိုက်ခဲ့ပါသည်။စွန်လ၂၂ရက်မနက်စင်နာရီလောက်မှစစ်ဆေးရေးကိတ်ကိုအလင်းငိုက်တိုက်ခိုက်ခဲ့တာဖြစ်ပြီးစစ်ကောင်စီတပ်သားရှစ်ဦးရှိတဲ့အနက်၄ဦးသေဆုံးခဲ့တယ်လို့ရေဘလူအဖွဲ့ကောင်းဆောင်ကပြောပါသည်။စစ်ကောင်စီတပ်ရဲ့လမ်းနက်ရယူနိုင်ဖို့ကြိုးပမ်းတာဖြစ်ပေမဲ့လမ်းနက်များခ
ဒီနေ့မှာတရားဝင်ညွှန်ကြားချက်ထွက်မလာသေးပေမဲ့ထိုင်းဆွေရကပန်းရောင်ကအလုံးလုံးခွင့်လက်မှတ်အသေးပြုလုပ်ဖို့ဒီနေ့မှာတရားဝင်ညွှန်ကြားချက်ထွက်မလာသေးပေမဲ့ထိုင်းချီဆိုင်ပွဲစားတချို့ကနာမည်စာရင်းသွင်းဖို့ကြိုတင်ဝေတောင်းခံနေပါရီ ထိုင်းဆိုရပါကပန်းရောင်ကတရားဝင်မထုတ်ပြန်သေးပေမဲ့လက်ရှိချိန်မှာ2023လဆန်းရပန်းရောင်ကတက်တန်းကုံတိုရီနဲ့အမိုယူလေးနှစ်ပြည့်လောက်သားရဲ့အတွက်သာဇူလိုင်30ရက်ထိတက်တန်းတို့ကိစ္စလှုပ်ဆောင်ခွင့်ပေးထားတာပါထိုင်းဆိုရတရားဝင်မထုတ်ပြန်သေးတဲ့ပွဲစားရင်းဝေကြိုတောင်းနာမပေးကြဘူးမြမပြည်သားများရဲ့ပိုးရဲလှောင်ရှားမှုကော်မတီ JACBA အခထာဦးမိုးကျော်ကထိုင်းဆိုရကဘာမှကြေညာချက်တရားဝင်ထုတ်ပြန်နာမရှိသေးဘူးတိုးတော်ပွဲစားတွေကလူစည်ရင်းပေးလို့ရပြီဆိုပြီးငွေကြိုးကောက်တာရှိတယ်ငွေကြိုးကောက်တဲ့ပွဲစားကမဲဆောင်မှရှိတယ်တခြားမှလည်းရှိတယ်ငွေကြိုးမကောက်ပဲစည်ရင်းပေးအရင်ပေးထားပါလို့နာမည်ကိုဆက်ထိန်သိမ်းတဲ့ပွဲစားလည်းရှိတယ်ဒါပေမဲ့ထိုင်းဆိုရကဘာမှတရားဝင်ထုတ်ပြန်နာမရှိဘူးအထောက်ထားမရှိတဲ့အလို့သမားတွေတတိထ
ပြောင်းလဲကြောင်းအထောက်အထားတဲ့ရိုက်ပေးမဲ့ကိစ္စကိုနောက်ဆိုရသည့်တလာမလုပ်ပေးမယ်လို့အလို့သမားအေးလှူဆောင်သူတွေခမန်းပြောဆိုပါရီ ပုံမှန်အဖြစ်ပန်းရောင်ကပြုလုပ်ခါဟာတနေ့နဲ့တနေ့လှူဆောင်ရတဲ့ပုံစံပေးချေရတဲ့ကောင်းကြောင်းဝင်တွေပဲထိုင်းဆိုရတရားဝင်ကောက်ခံတဲ့ငွေနဲ့ပွဲစားတွေကိုပေးဆောင်ရတဲ့ငွေအစမတန်ကွာချနေပါရီ ထိုင်းနိုင်ငံမှာပွဲစားတွေကြိုတင်ငွေယူလိန်လေတဲ့ဖြစ်စဉ်တွေဟာဆိုဝါဆုံးချိန်နှီးမှရှိပြီးအလို့သမားတွေအနေနဲ့တိကျတိကျတဲ့သတင်းချက်လက်တွေကိုသာဆက်ရှိရှိဆောင်ဆိုင်ကြဖို့အလို့သမားခွင့်ရေးဖောင်ဒေးရှင်းတာဝန်ရှိသူကဆိုပါရီအလို့အလို့သမားခွင့်ရေးဖောင်ဒေးရှင်းတာဝန်ရှိသူဦးအောင်ကျော်ကကြားကလိန်လေတဲ့ဖျားကောက်ချက်တဲ့သူတွေအဓမ္မအနေနဲ့ငွေရဖို့ကြံနေတာဒါပေမဲ့ဒါကိုကျွန်တ
အားလုံးလည်းပြည်ရင်းပြပမီဒီယာတွေတည်တဲ့အချိန်ထိုင်းရွေးကောက်ပွဲကမေးဆက်လေးမှာပြီးသွားတော့လက်ရှိမှာအနာလွှဲပြောင်းကိစ္စရရှိနေတော့အစိုးရအစ်လက်ထက်ရောက်မှလှုပ်ချင်တာလှုပ်ပေးနိုင်မယ်ဒါကသူနိုင်ငံလိုအပ်ချက်အရဦးရီကျန်ထွက်ပေါ်လာပြီးအရီကျမသားဖြစ်ပေါ်လာနိုင်တာပါလို့ဆိုပါရယ်ဘာရောက်ကဟာတနေ့ကိုတတနေ့ချင်းတိုးကွင်းရှိပြီးထိုင်းနိုင်ငံမှာဘာရောက်ကနဲ့အလုပ်လုပ်ကိုင်
Shilo, Praita Dwiga, tomorrow channel go some your Jishu Api Nine Barishin, Jishu Api Tare Praita Mia Alongo, Jesu Chutin Shibari, Shuna and Tami Tabasi.